မင်္ဂလာပါခင်ဗျာမင်းအောင်လိုင်တို့နေရင်တွေကိုလေးလံတင်ရောင်းချမယ်ဆိုတော့စီမံပဏာဝန်ကြီးဦးတင်ထွန်းနိုင်အင်တာဗျူးကောင်းလို့ချက်ကနေစပြီးတင်ပြပေးပါရစေ။နံပါတ်1ဗိုလ်ချုပ်မူကြီးမင်းအောင်လိုင်ရဲ့အင်အားလန်းအိမ်ပါဝင်အာနာသိန်းစစ်ကောင်ဆောင်တွေရဲ့မြေယာဥယျာဉ်ပိုင်ဆိုင်မှုတွေနဲ့စစ်ကောင်စီလောက်ကဝင်ကြီးဌာနတွေကမတရားရယူထားတဲ့မြေယာတွေကိုအန်ယူဂျီကတော်လှန်ရေးပြည်မှာပြန်လည်သိမ်းဆည်းပြီးလေးလံတင်ရောင်းချမှာဖြစ်ပေမဲ့ကြိုပွားအဖြစ်မေလမှာအစုရှယ်ယာတွေကိုစတင်ရောင်းချမှာဖြစ်ကြောင်းနံပါတ်2အဆိုပါကာလမှာသိမ်းဆည်းမဲ့မြေယာပစ္စည်းတွေကိုလက်ရှိပေါင်စည်းရဲ့80ရာခိုင်နှုန်းခန့်လျှော့ချပြီးတန်မိုးသက်မှတ်ကအစုရှယ်ယာတွေဖြစ်ရှေ့လာမှာစတင်ရောင်းချမယ်ဥပမာလက်ရှိတသိန်းတန်ပစ္စည်းကို3000ခန့်နဲ့ကြိုပွားအဖြစ်ရောင်းချမှာဖြစ်ပြီးတော်လိုင်းရေးပြည်လို့ဈေးပြိုင်စနစ်နဲ့လေးလံတင်တဲ့အခါတသိန်းခွဲရမည်ဆိုရင်လည်းလက်ရှိ3000နဲ့ဝယ်ယူထားသူအနေနဲ့လည်းတသိန်းခွဲရရှိမှာဖြစ်ကြောင်းနံပါတ်3ကြိုပွားအဖြစ်ရောင်းချမဲ့ချမ်းမြေတွေထဲမှာဗိုလ်ချုပ်မူကြီးမင်းအောင်လိုင်လက်ရှိရယူထားတဲ့မြေအကျယ်ဝန်း2ဧကနေပါရှိအင်းရလဲချမ်းမဲ14လဲပါဝင်ကြောင်းအဆိုပါချမ်းမြေကွက်နဲ့အစာဦးကလက်ရှိပေါက်ဈေးရအမေရိကန်ဒေါ်လာတန်30ခန့်တန်ဖိုးရှိကြောင်းနံပါတ်4ရန်ကုန်တိုင်းတစ်ခုထဲမှာတဲ့ NUG ကကြိုတင်ရောင်းချမဲ့အာဏာရှင်တွေပါမြေဟာဧကစုစုပေါင်း400ခန့်နဲ့ချမ်းမြေအစာဦး40ခန့်ရှိကြောင်းနံပါတ်5အများပြည်သူတွေအနေနဲ့အစုရှယ်ယာတွေကိုကန့်သတ်ချက်မရှိဝယ်ယူနိုင်မှာပဲဖြစ်ကနံပါတ်6စစ်ကောင်စီလက်အောက်ခံဝင်ကြီးဌာနတွေကမတရားရယူထားတဲ့မြေယာတွေကိုလည်းနောင်တော်လှန်ရေးအပြည့်အစုံဆောင်မဲ့ဖွံ့ဖြိုးရေးစီမံကိန်းတွေအတွက်လုပ်ငန်းရှင်တွေအနေနဲ့ကြိုတင်ဝယ်ယူနိုင်ရန်ရောင်းချမှာဖြစ်ကြောင်းနံပါတ်9 2022ခုနှစ်အာဏာသိမ်းမှုမှာပါဝင်တဲ့အာဏာရှင်တွေရဲ့ချမ်းမြေပိုင်ဆိုင်ပစ္စည်းတွေကိုသာ NUG ကအခုသိမ်းယူမှာဖြစ်ပြီးရခိုင်ခေတ်တွေကအာဏာသိမ်းခေါင်းဆောင်တွေရဲ့ပိုင်ဆိုင်မှုတွေကိုသိမ်းဆည်းရမူဝါဒမရှိကြောင်းနဲ့နံပါတ်၈စစ်တပ်အာဏာသိမ်းခြင်းအဓိကချက်မှာရရှိမဲ့အစည်းအဝေးချန်နယ်တွေကိုမှတ်မောတဲ့အတွက်ဖြစ်တာမို့ဒီလိုလှုပ်ဆောင်လို့မရပဲမိမိတို့ရှိပြီးသားပိုင်ဆိုင်မှုတွေကိုပါဆုံးရှုံးရမယ်ဆိုတဲ့အချက်ကိုကမ္ဘာတမိုင်းမှာစံနမူနာအဖြစ်သိရှိရတဲ့အတွက်အခုလိုသိမ်းဆည်းရောင်းချရန် NUG ကဆောင်ရွက်ခြင်းဖြစ်ကြောင်းနံပါတ်၉အခုလိုသိမ်းဆည်းပစ္စည်းများရောင်းချရရှိငွေများကိုຫນွေဥတော်လည်ရေးအတွက်အသက်ပေးဖန်းစီညှိပန်းနေဆက်ခံရသူတွေ CDN ဝန်ထမ်းတွေနဲ့အိုးအိမ်တွေဖြည့်ဆည်းမီးရှို့ချိန်မုန်းခံရတဲ့ပြည်သူတွေပြန်လည်နလန်ထူရေးအတွက်သုံးဆွဲမှာဖြစ်ကြောင်းတင်ပြခဲ့တာပဲဖြစ်ပါတယ်ဒီသတင်းနဲ့ပတ်သက်ပြီးကိုမေဗင်မိုးကတော့တော်လည်ရေးကြီးပြီးသွားတဲ့အခါမီးရှို့ဖြည့်ဆည်းခံရတဲ့ကြေးရွာတွေဟာမျိုးသစ်လူတွေဖြစ်လာလိမ့်မယ်မဟာလပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေကိုရောင်းချပြီးရရှိတဲ့ငွေကြေးတွေနဲ့တည်ဆောက်မဲ့မျိုးသစ်ကိုမအေးလိုခြင်းမျိုးသစ်စားဝပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေရောင်းချပြီးတည်ဆောက်တဲ့မျိုးသစ်ဆိုမအေးလိုလေးမျိုးသစ်တိုင်းမှုတွေဟာရဆိုရာကာသမအေးလိုမျိုးသစ်နာဖာသမေလိုမျိုးတဲ့နာမခမေလိုမျိုးတဲ့ဆိုကရေးသားထားပြီးအသွေးနဲ့ရင်ကြည်နူးစရာဆိုကသဘောကျနေကြတာပါဒီသတင်းတွေနဲ့ပတ်သက်ပြီးမတ်ပန်စင်လူကလည်းမေလိုရဲ့ပိုင်ဆိုင်မှုကို NUG ကကြိုပွိုင်းစနစ်နဲ့လေးလံတင်ရောင်းချမယ်အစုရှယ်အနေနဲ့လည်းပြည်သူတွေဝယ်ယူထားနိုင်မယ်တဲ့အိုင်ကတော့မင်းအောင်လိုင်ရဲ့ဒေါ်လာတန်30တန်းအိမ်ကိုအစုရှယ်အတစ်ခုပဲရရဝယ်ထားမယ်ပြီးရင်ငါပိုင်ဆိုင်မှုပါရမီပေါ်မှာမတရားမှုပြုသူနေထိုင်ကုန်းသွားကုန်းပေးရေသွားရေပေးဘေးပေါင်းစုံတင်ပါစေသူရန်သေးပါစေကြည်ပေါင်းစုံခါပါစေကျိုးစင်တင်ခံရပါစေတခြင်းရှုခံရပါစေစသဖြင့်မိုးလေးမိုးချုပ်ထိုင်ကျင်းစာတိုင်နေမယ်ဒါနဲ့ပကံကျင်းစာပေါင်းချုပ်ဆိုတဲ့စောင်းများရှင်လက်တိုးကြပါအောင်ဆိုကသူမကိုပြန်လဲမျှဝေပေးဖို့အမှားပါထားလည်းပဲဖြစ်ပါတယ်ဆက်လက်ပြီးဒီလောကမှာသူမအံ့ဩရဆုံးနဲ့အမုန်းဆုံးလူကိုပြပါဆိုရင်မအီလိုမင်းအောင်လိုင်ကိုပြမှာပဲဖြစ်ကြောင်းဆက်သွယ်ရေးကုမ္ပဏီကြီးလည်းပိုင်နေအာမခံကုမ္ပဏီကြီးလည်းပိုင်နေရုပ်ရှင်ထုတ်လုပ်ရေးတွေလည်းပိုင်နေစျေးရုံတွေလည်းပိုင်နေဘာမှန်းမသိတာတွေအများကြီးလည်းပိုင်နေဒေါ်လာတန်ပေါင်းများစွာတန်တဲ့အိမ်တွေကားတွေလည်းများကြီးပိုင်နေကာကြုံလာစွာ30ခန်းနဲ့ဒီလိုအရာတွေစောက်ရှက်မရှိပိုင်ထားတယ်ဆယ်သက်မကစားမကုန်တဲ့ဆွေစဉ်မျိုးဆက်ပိုင်ဆိုင်မှုတွေမနေမနှုန်းအသက်ကလည်း60ကျော်နေပြီဘဝနေဝင်ခြင်းလို့ပြောလို့ရတဲ့တတိယရွေကိုရောက်နေပြီပင်စင်ယူမယ်ပင်စင်လာစွာကအိမ်ကမာလီတွေအိမ်ဖော်တွေလာစွာလောက်တော့လာစဉ်ဆက်ရနေအောင်ပဲခိုးထားတဲ့ပိုင်ဆိုင်မှုတွေနဲ့သူ့မယားစောက်ခေါမကို FV တနည်းတလုံးဝယ်ပေးပြီးကဘာပတ်ရင်တေးတဲ့အထိအေးအေးဆေးဆေးနေသွားလို့ရတယ်။ဘဘကာကြုံဟောင်းကြီးဆိုပြီးပလက်ပလက်ရက်ပြီးနေမဲ့ကောင်တွေနဲ့ချီတော်အားထုတ်ကုန်းစရာမလိုတဲ့ဘဝမျိုးဒီလိုဘဝမျိုးကနေပြည်သူထောင်ချီကိုတက်တောင်းချီဖန်းသိန်းချီတန်းချီဘဝပြတ်အနာကက်ပျောက်စေလိုက်တဲ့အာနာယူမှုအကျိုးဆက်ကကျိုးစင်ပဲကျိုးစင်မရောက်ခင်စက်ကြာကြီးကမချွတ်ရဲ့လုံချုံရေးပြည့်နဲ့ကြီးလန့်စာစားနေရတဲ့ဘဝမျိုးအာနာသိမ့်ပြီးတနစ်ကြောင်မှာဒင်းလဲအေးဝဝအေးရမရဲ့တရားမှရှိမှာမဟုတ်ဘူးဒီလောက်ကောင်းကောင်းမွန်မွန်နေခွင့်ရတဲ့ဘဝကနေအာနာယူသမိုင်းဆိုးနဲ့ရာသက်ပံမအေးလို့ဘွဲခံပြီးရင်တထိတ်ထိတ်နဲ့နေနေရတဲ့ဘဝကိုစဉ်းချလိုက်တာဘလောက်အံ့ဩစရာညံ့ရင်နေပါမှုမျိုးလဲလို့အော်မေလိုဒီတပ်ဘူအန်ဩစရာကောင်းတာကပထွေးကဆယ်မိုင်ပတ်လည်လုံချုံရေးနဲ့နေနေရချိန်မှာပထွေးလိုလုံချုံရေးပေးခံရမယ်မှတ်ပြီးနေ့စဉ်တွန်းခံနေရတဲ့ဘောမနဲ့စစ်ခွေးတွေပဲဟိုင်းကြီးကအုတ်ကြီးတအားအားနဲ့ခြေဆောင်စိတ်ကောက်သွားတာလေနည်းနည်းနမူနာယူထားကြမင်းလားကအုတ်ကြီးကနေမင်းလားကမအီလို့မင်းအောင်လိုက်ဆိုတဲ့နေ့ရောက်လာရင်နင်းတို့လည်းတကောင်းမှပြေးမလို့ဘူးဆိုတော့မမေ့နဲ့
အရုံးကတစ္ဆက်ကမှမမေ့ဘူးဆိုကစေကောင်းစီရဲ့ရဲဆဲရုံမှာခင်မှုတွေကိုသူမနဲ့သူပြည်သူတန်ပေါင်းများစွာကအယူရဲ့အသေးတွေကကိုဆွေးမျက်နှာကြည့်နေကြပြီကိုလည်းမြင်မြတ်ထားဖို့ရည်သားထားလည်းပဲဖြစ်ပါတယ်။ဒီတဲ့ကြောင့်လေကတော့ဒီလောက်ပါပဲခင်ဗျာ။အားလုံးပဲကိုစိတ်နှပြကျမ်းမာရှင်လန်းကြပါစေ။